불교신림은 소송의 길이다. 길이다, 소송의. 이메일에 보았던 내용을 잘라비. 리안이한테 제재비로 생각하자. 삼시했던 내용, 야심아, 남띠고 양배고 했던 따로, 뽑아고 뒤나 빈야에 뒤. 제대로 단디야 마디야도 사실에 마디야도 사실에서 사고 미시를 별 사실 회화 공디라고 회신야 시라서 공디래 미시라고 미시불로 디라 다분히 잔냐메 단디야를 샤오발로 시자니로 소길레다베 길레다 나이 보니스네 코바마 마디야 그래다 넘어지 몇 칸에 트레이산 트레이산 준비해야 길에다 눈에 트레이산 준비해야 길에다 룰루 준비해야 길에다 부르자마 소정하라 길에다 불라운년 아미간 뱀마야래 길에다 Pure, ni non è seguito ni non piccano. A mio cane, a Maobama Mattia. A piacere, la minita ni non già. Senza vita, signore mi sa, ti aia vogon. Cogio son in la camera. Tapi jadi hanya nasi yang susah ke atau ke. Malah ni nak kalah tanpa hari amiah cinta me. Malah ni nak kalah tanpa hari amiah jitu ka punya ini me. Asyik kami, apa mereka kami, kau jadi sama ni nak kami sebab susah ke lah. Ya, umumnya ayam juga pokok di takau ni kulu. Ia yang nasi tip sejajar. Malah itu sahaja mikuap. Ia siap takau ni kuyuban. Ya, aku berangkat licin, licin sama me. Ya, macam macam ya ayam juga. Ya, umumnya lemah macam macam tepe. Si tepe ya ayam macam macam tepe. Tadi ku kulam, biar si orang cina malu solo bawa, biar si lainnya jadi tak, kamu dah cinta aku, dia yang dah cinta aku, ni dia dah cinta aku, kalau hari ni ada. Lulu jinak jauh siya kong so me. Deya miya wang lalu lulu jin chiputi kong. Deya kenu le lulu jinak jauh siya kong so. Laka wa lulu jima deya le miya yung la. Kilita kilita. Ari kilita wa. Deya yama namatika tati sre deya ya. Sati teya miya miya kanyama. Nelangu laji amatong nanti yang tau mawe. Sikta ma tati macca macca psikwen yao. Lecian biya ma. Sikta ma kilita, sikta ma. Tati miya miya kanyaya kilita wo naine. Siddhama kilita apshe miya, kilita apshe miya yao. Tati miya miya apshe miya ao. Tu lechen pibya ao. Pura unyenwa amyekan, pemanyare kilita.
ပိုးတဲ့စိတ်တည်ငြိမ်လို့နေအလုံးပစ်ပမနဲ့ရှူရှဲရှူရှဲရများတယ်ကောင်းတာတားမြစ်လုံးနေဆက်အသက်ကြီးအောင်တောင်းကြတဲ့ကောင်းတာဆိုကုန်တားမြစ်တဲ့နည်းနည်းလေးရှိတော့အောင်ဟဲ့တို့ချင်ဖို့တို့ချင်ဖို့နဲ့ညင်တွေ့တယ်တို့ပါအောင်ကတို့ချင်ဖို့တို့ချင်ဖို့နဲ့ညင်ကိလေသာကြောင်အဲ့ကိလေသာရှုံးပြရတဲ့ဆောင်းမလဲကြာတာပဲဗျဘဝထဲမှာလဲကြာတာပဲဗျဓမ္မလုံးတည်းကြာတာပဲကြာဆောင်းနေဗျအဲ့ဘုရားသနာတွေ့ရတော့အကံကောင်းဆုံးလူတွေပါတက်ကောင်းနေကိုတက်ကောင်းနေကိုကိုပြီးတော့မှကျွေးစားပေးကြမှာကိလေသာဘုံမှာကိုကနိုင်နိုင်နဲ့လုံးနိုင်မှာဟောမေတ္တာပို့တဲ့ကလည်းအရာရောက်တဲ့မေတ္တာပို့တဲ့ကြောင့်လည်းပဲကိလေသာဝင်နေတယ်မေတ္တာများများပို့ခြင်းကြောင့်လည်းကိလေသာဝင်နေတယ်ကိလေသာနိုင်ခြင်းကြောင့်လည်းမေတ္တာပို့လာရရောက်တယ်ဝိပဿနာအလုံးမှာမေတ္တာပါမှအောင်မြင်သည်မေတ္တာမပါအလုံးမှာပိကတာကနှောင့်ယှက်သည်အလွန်ကြီးကျယ်တဲ့ဝိပဿနာလုံးတောင်မှမေတ္တာမပါရင်ပိတ္တာရဲ့နှောင့်ယှက်တဲ့ကြိတ်ကိုယ်ရဲ့ဝိပဿနာလုံးကောင်းတဲ့တရားပဲဒါမှမေတ္တာမပါလို့ရှိရင်နှောင့်ယှက်ခြင်းနဲ့ပိတ်ခြင်းနဲ့တားခြင်းနဲ့ဝန်ကျင်ရလူနဲ့ဆက်စွာတတ်တော်တေချာမေတ္တာပို့ရမည်ဝန်ကျေရမှာရှိတဲ့လူတွေရောနတ်တွေရောတို့နဲ့ပါတိုင်းထိဆန်းဆိုတော့သူအောက်ကဆိုတော့ရတယ်လေပကြမ်းများများပို့ပေးမှာလွန်ချုံပေးမှာလောကကျဆိုးပြေလို့အေးမြအေးရရအောင်မြင်လို့စိတ်ညင်လို့စัจကြောတဲ့တေကောင်းစဖာလို့လည်းအေးရရစတရလတိကောစာချောလတိကောမာရီလေးရှိလာတဲ့ပြောစရာအားတက်စရာလုံးကောမေတ္တာသမားတွေရန်တော့ပန်းငါရအထင်ရှားဆုံးတက်တဲ့ပေါ့အကောင်းဆုံးဥပဒနာကိုအထောက်ကြတာပဲဖျားရှိရဥပဒနာအထောက်ပေါ်နေစနေတဲ့ဒီမှာလမ်းမှန်တိုင်းနာယူတင်ကြာဟေမန္တနီတော်ကြီးပြောသွားပြီတော့။တရားတော်အထုတ်ကြတာ။အာဒီနေရာကောင်းတယ်ဒီနေရာကောင်းတယ်ဆိုနေရာရေးကြတယ်။ဒီကောင်းတယ်ဒီကောင်းတယ်ဒီနေရာကောင်းတယ်။တပည့်ရအဝါဒတယ်။ဒီဆောင်းလုံးလုံးချောင်းချောင်းနဲ့မနီမွေးမှာလည်းအင်းချေလိုများတဲ့ရွာကြီးတွေရှိတယ်။ဆိုင်ကွန်ရလေမပူရတယ်မှာပဲအားထုတ်ကြတော့ပေါ့အပန်းငါရောင်တပန်းတော်တူကြတော့တယ်ဝင်ပြောအယူအဝါဒကောင်းတဲ့တပည့်အောက်တမဝင်ပြောတရားလို့အားထုတ်ကြတယ်လူကြီးလည်းသရင်ကြကြတော့သရတရားကောင်းကြတယ်လူကြီးကရအောင်မြန်ကျန်သာသာတရင်တော်နောင်တရားလိုအထုံနောင်တပါးနေကြောင်းလေးဆောက်လုပ်စီစဉ်ပေးကြနေရာထဲရတဲ့အမြင့်ချမ်းသာအဲ့ဒါနဲ့မေတ္တာမလို့အပ်ပါဘူးလေဆိုပြီးတော့အဲ့လိုပဲစိတ်ချမလုံးသွင်းပြီးတော့ဥပဒနာအထုံကြမြင်မြင်ပေါ်ပေါ်ရရအရာရောက်ပါပါလေမေတ္တာမလို့အတိဝါဆိုပြီးတော့မေတ္တာပို့ကြရတယ်။တပံပေါ်ဒီမှာကနတ်တရားရှိတယ်ရာနတ်တေ။သူလည်းစတုမရဲ့အောက်ဘက်နဲ့ဆိုတော့လူတွေလည်းပဲကိုယ်ဝန်ဆောင်ပြီးတော့တာဖွားကြတယ်။နဂရီပတ်စနာလီတွေနဲ့နေကြတယ်။အဲအန်ဒီအတိပဲအော်လာပြီးတရားလို့အထောက်ကျယဟန်လေးကိုမြင်ကြတော့
နတ်တွေကတန်ခါကုန်လေးစားတဲ့အနေနဲ့တပည့်ဘုရားကိုအဆင်ပြေကြတယ်။ယန္တရားရှင်းလို့လည်းခံမလို့အနေရေးမနေရရဘူးလေ။အောက်ရှင်းပြေကြကလေးလေးကြီးပြီးတော့အောက်ရှင်းပြေကြကိုတင်မပြတော့ယန္တရားလည်းပဲမြင်ပါလို့ရ။သူကကိုရင်ပြပြင်းတော့လည်းသနာကြပါပါပဲ။တပင်ပေါ်အောင်ရှင်တေရှင်ရတဲ့ကနလာရနဲ့တူပါရဲ့ကနလေးပြီးပြန်ရမှနဲ့တူပါရဲ့ကဲခဲကြည့်တော့ပြန်မယ်အမူရကမပေါ်စိတ်ချလက်ချည်တပင်အောင်မတရားအထောက်နေပြလူရီရလည်းနေဖို့ထိုင်ဖို့တရားအထောက်ဖို့နေရာတိုင်ခဏလေးလာစီစဉ်ပေးနေကြတာမြင်များတော့ဒီရှင်မြတ်ကြီးကပြန်မအောင်ဟုတ်ပါဘူးဒီမှာပဲအမြင်နေကြမှာအာအဲ့လိုတော့မဖြစ်ဘူးတဲ့နဲ့ဒီအဲ့လိုတော့မဖြစ်ဘူးဟောလည်းမေတ္တာမပါလို့ရှိစိတ်တရားခါတယ်ကောက်ကွေပူရှုပ်စိတ်ကြီးရဝင်တော့ရအရှင်မြတ်ကြီးဒီမှာအဲ့လိုအမြင်နေလို့ဖြစ်ကုန်ဖြစ်ဘူးဘာလို့ဆင်းရဲကုန်မဲ့အတူအပြင်ငါတို့ကလေးတွေတာလေးတွေတမီးလေးတွေဆင်းရဲကုန်မယ်။အော်ငါတို့ကနတ်ပဲတကိုးနေပဲ။တေရှင်မြတ်တွေဒီတော့ဒီမှာမနေနဲ့။တကိုးနေချောက်လန်ပြီးအကောင်နဲ့ပြစ်တာပဲကောင်းပါလေ။အာမေတ္တာပပနဲ့အတော့ကျချောက်ခိုင်ပြလာနော်။တော့ချောက်ခိုင်ပြလာမေတ္တာမပါရနဲ့ချောက်ခိုင်ပြတော့တေရှင်မြတ်ရှင်မင်းနဲ့အောင်မာရုတကောနဲ့ချောက်လာပြီးတော့နင်ချမယ်ဒီတန်းတော့ဖြစ်ဖို့နေမကိုဖြစ်မယ်အဲ့ဒါနဲ့တကောနဲ့နင်ကြတာပြချောက်လာကျော်ရှာဆင်းနေပြကျော်ရှာတန်းနေကြီးအော်ဟဲ့သမားရင်းနဲ့အရှင်ဝါလိယအားထုတ်နေကြတာဆိုတော့လေယန္တရားသမာဓိရှိတဲ့ယန္တရားကြောက်ပါဦးအရှင်နေပြချောက်အနန္နေပြချောက်အမျိုးမျိုးချောက်လန်နောက်တော့နေချောက်လေရမရောက်တော့ညာပဲချောက်လန်အရှင်အနန္နေချောက်လို့မရနေတော့အနန္တဆိုကြီးတွေလို့ချောတာခါတယ်အနန္ဆိုရှုဟံရတော့ရန်နေတပါးတပါးမချမ်းမပါးဖြစ်အလုတ်ကုန်ဖြစ်ကြတော့နေမကောင်းထိုင်မကောင်းဖြစ်နေရရန်နေသူ့ဝေးပြီးတော့တိုင်မင်းဆွေးနေရရှင်ဘုရားတို့တပိတော်တို့နေရာရွေးတော့နေရာဟိုရမှားသွားတယ်ဗျာသူကနေရာရွေးမှားတယ်လို့ထင်ကြတယ်ဗျာနေရာကြီးတော့မှားသွားတယ်ပြေတော့ကျန်တယ်ပြေချော်လန်နေမြန်ခြေရနေပြောကြတော့ကျန်တယ်ရန်နေတော့ခိုင်းကြဟုတ်တယ်ဗျာဟုတ်တယ်ဗျာညာဟိုနမမျိုးပြပြကြီးနဲ့တွေ့တယ်ဗျာဟိုနားကြီးမမမကြီးနဲ့တွေ့တယ်ဗျာကတိကောကောင်းကမောကမာကြီးအောင်နေတွေ့တယ်ဗျာဒီတော့တပိတော်တို့တင်မာနေလို့ဘာမှကြိုးရှိမှာမဟုတ်ဘူးပဲအလုပ်ကမဖြစ်ကြဘူးဗျအလုပ်လုပ်ဖို့လားလုံးမဖြစ်ရင်တော့ပြန်လာကောင်းပါလေဗျာမြတ်စွာဘုရားထံတန်းသွားတာပေါ့မြတ်စွာဘုရားညွှန်ကြားတဲ့နေရာသွားအားထုတ်ကြပါသိကြပါလေဗျာပြန်ကြအောင်ပါကောင်းတယ်ဗျာပြန်ကြအောင်ပစ္စည်းပဲရှာလို့မဆွဲကြမယ်မဆရာရှိတာမဟုတ်တော့တပည့်ဆွဲပြီးတော့ပြန်ကြပါရဲ့ဗျ။အဲဘာမှရလို့တော့တရားကုန်ထွက်ပြီးတော့ပြန်သွားကြတယ်။ဘယ်လိုမဖြစ်ဘူးဆိုပြီးတော့တဇွန်တယောက်ကစကားလုံးပြောမယ်ဆိုပြောစီရပေါ့။ဘုံကြီးအပါမှာဗျ။နှစ်ချောလို့အကုန်တော်တွေထွက်ပြေးကုန်ပြီဗျ။ပြောစီရပြောမယ်ဆိုပြောစီရပေါ့။အဲရှိရောက်သွားပါလို့ဝရင်းကြီးပြန်ခဲ့ရတယ်တပိဆိုတော့ဗျာတရားအထုတ်ဖို့နေရပြီတော့
နေရာကြီးမှားသွားတယ်ဗျာအချော်လာပေါ်တဲ့နေရာကြီးရောက်သွားပါတယ်ဗျာချော်လာမှုတွေကြောင့်နေမကောင်းတယ်မကောင်းနေဖြစ်လို့လို့ရတာအဆင်မပြေအကြမ်းမပါနေဖြစ်ရဲ့ဆရာပြန်ပြတဲ့နေရာကိုပဲသွားပြီးတော့အားထုတ်မယ်ဆိုဆန္ဒနဲ့ညဗုဒ္ဓထံကညဉ့်ကြားတော့ညဉ့်ကြားချက်ကိုလာညဉ့်ချက်ကိုခံယူဖို့နိုင်ဖို့ရတဲ့ဆရာပြန်ချီတော်ရင်ရောလာကြကြောင့်ပါပဲချက်သားတော့ဘယ်မှမသွားနဲ့အဲဒီကိုပဲပြန်သွားတဲ့နော်လျောက်ပတ်တာအဲ့ဒါပဲပို့ပြီးတော့လျောက်ပတ်တယ်ဒီတိလျောက်ပတ်တဲ့နေရာရှိဖို့ဒါကောင်းဆုံးပဲမေတ္တာမပါဘဲနဲ့အာထုတ်တာကိုမူလေးပြောင်းလိုက်မေတ္တာမပါတဲ့ဝိပဿနာလုပ်ကိုမေတ္တာပါတဲ့ဝိပဿနာနဲ့ပြောင်းလဲပြလိုက်မေတ္တာပို့လိုက်ဝိပဿနာအာထုတ်လိုက်မေတ္တာပို့လိုက်ဝိပဿနာအားထုတ်လိုက်အဲ့လိုလုပ်ကြမေတ္တာသုတ်ကိုလည်းဘုရားရှင်သင်ပေးလိုက်ရွယ်လဲရွယ်ဖို့ပွားလဲပွားဖို့ပို့လို့ဖို့တရားသင်ပေးလိုက်သွားအဲ့ဒီမှာတန်သွားရဘယ်ဘောမှမသွားနဲ့မေတ္တာသာပို့စမ်းကြည့်ပါကွယ်ညတရားသင်တော့တိတ်ချစ်သွားလိမ့်မယ်ကွယ်အဲ့လိုမြန်လို့သွားလိမ့်မယ်ကွယ်ပြန်တောင်းဆုံးဆုံးကြပါလိမ့်မယ်ကွာသူတို့ကပဲနှောင့်ရှစ်တော်မလဲအဲခုနပြောတဲ့ဝိပဿနာအလုံးမှာမေတ္တာပါမအောင်မြင်သည်မေတ္တာမပါအလုံးမှာပိကတာကနှောင့်ရှစ်သည်ဝိဉ္ဇေယလူနဲ့ဆာသာတတဝတေချာမေတ္တာပို့ရမည်ပြတာလေးပြန်ပြပေါ်ပေးရမှာအဲမြတ်စွာဘုရားညွှန်လိုက်တော့ပြတာတော့လေရသွားကြစီလေအတက်လာကြအဲတော့ပြန်ကြွားသွားကြတော့ဝင်ကနေလေဆက်ပြီးတော့မြတ်တော်လေးရောပြတာလေးလွန်ချုံပွားအဝိကဆက်ပြီးတော့ကြည်လန်းတော့ပြတာလေးပို့လွန်ချုံလို့သွားလိုက်ကြအဲ့ဒါနဲ့ကြွကြတော့စင်လုံးတွေလည်းပေါ်ပေါ်ပါပါတက်တက်ကြွကြတော့နုံနုံကြားရကြားရတော့မထင်ပါဘူးစိတ်ထဲမှာတော့နာရောက်နာရောက်လာပြီဆိုတော့ပြတတ်တဲ့ရဇာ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 နဲ့တော့မလုံးမလုံးမလုံးမလာအာနတ်တဲ့နတ်တဲ့တိပ္ပံဘဝအရှင်းရှင်းပြီးတော့ယဟန်တွေကိုရှိချိုးကြတဲ့စောစောတော့နင်ချတာသူတို့ပဲသူတို့နင်ချတာပဲနတ်တွေကနတ်တွေကယဟန်တွေကိုစီချိုးကြစောစောကသူတို့မနေစီခြင်းတဲ့နေရာမှာပဲနင်းနေအောင်နတ်တွေကဆောင်ရပေးကြတယ်ယဟန်တို့များလည်းဆိုပြီးတော့တိုင်ပင်ရရှင်ဘုရားတို့တိတိတော်တော့အရင်အခေါက်တုန်းကမေတ္တာတစ်ခုလည်းလိုသွားလို့တိတိတော်လုံးမဖြစ်ဘူးဗျာတော်ရတော်ပြေခဲ့ရပါတယ်ဗျာအမှန်တန်ရှိကြတဲ့ဥပဒနာလုံးရှိတေချာဘဥပဒနာလုံးရှိအဲ့ဒီလိုကမတွန်တာဗျာတိတိတော်အရာမရောပဲဖြစ်နေတယ်အခုတော့ရဘုရားထံကလမ်းညွှန်ကြရခဲ့ကြပြီဆိုတော့မေတ္တာကိုတက်တက်မဲမဲပွားများပို့လို့ကြမယ်ဗျာအဟုတ်တယ်ဗျာအပန်း900ဆိုမေတ္တာတအားပေးစိတ်ဝင်လုံးဟာရပေါ့တပတ်တပတ်ရမေတ္တာနင့်နေအင်အားမမဟုတ်တော့အပန်း900ဆိုနေတဲ့အင်အားကြီးမမချပါဘူးအောင်မြင်သွားမှာပါအားလုံးမေတ္တာတရားချွတ်ချပွားများကြပါစို့ဗျာကောင်းတယ်ဗျာအပန်း900လုံးဝကုန်ပွားမှာဖြစ်မှာဗျာနေညာမစေမေတ္တာပို့လိုက်ဝိပဿနာရှုလိုက်မေတ္တာပို့လိုက်ဝိပဿနာရှုလိုက်ကျွေးစားပွားများအထောက်ကြတော့နတ္တရာကြားလေးချစ်လေးကြားလေးချစ်လေးကြားလေးချင်ညိုလေးကြားလေးချင်ညိုလေးဘုရားဝိသရီလို့လားဘာလို့ရဟန်းတော်များရဲ့က
kapia ribohe. Anaroa e hano mea ia uiau isa ribohe. Wanda aia ne. Chiche kengen chii lea ne. Uiau isa lope ia. To'o wa anibra saan shao chia le. I to'o dwa ma dura vong ni te a ato ne te. Masaindu to'o dwa midu mea mawen ya. Pettama paki ane tcha chita na. Pyao mea chita le. เวดัมปะปะกินวะเนี่ยยานี่ก็บาดเนี่ยชะละมุล่ะเออยามยาเตียลงน้องชิดเตบกก็มาใส่เนี่ยบกก็หมูเฮียน่ะเตียลงชุบเนี่ยส่องๆไปเนี่ยเนี่ยเอาเลยถ้าจุซาละอะโทเลเส้นๆไปเลยถ้าอ่าน้องชิมไม่ชิวน่ะดิดิเมกะรมเนี่ยโตเต็มมาชิเตตากองตรีสันเนี่ยสะละเว ပစ်တာတက်ကိုရလုံချုံလို့အေးမြကိုယ်လည်းသူ့ကိုမနှောင်ရှဲသူများလည်းကိုယ်ကိုမနှောင်ရှဲကိုရောင်းနဲ့သူများတွေလုံးသူများကြောင့်လည်းကိုယ်မလုံးအတော်သဘောကျတော့နဲ့တေဆောင်းရှောက်ကြတယ်တော့ဒီကိုတိတ်စေလို့လို့ရတဲ့အရှင်ပြေအဲဒီလိုကြအတော်အရှင်ပြေတော်လည်းရ ตัวรีโปกองละสิทธิ์เนี่ยเตละเนี่ยจั่นละโลดๆละเด้กอกอันนี้อ่ะเสร็จเลยเสร็จเลยชิงกันได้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 นะอุบัติน่ะปาญาณได้จ้ะแล้วเนี่ยคุณยิงซ้อมๆหมู่อ่ะเต็มเมียก็ติดกองได้จ้ะมะโลดๆละสิ้นปีတော့หว่าไม่จึกเกินไปยานอปางอ่ะละฮะยังเกษาปีจ้ะเลยยังเกษาปีเลยสรแล้ว အဲကိစ္စကိုလိုကလည်းပြောင်းပိတ်ဆို့ထားတာကိလေသာဟုတ်ဗျအဲဒီကိလေသာတွေတော်နဲ့တည်းလုံးရှင်းနေကြတယ်ပိတာအကောင်းတဲ့အခါကျတော့ရလိုလိုရတာဆင်းပြေလို့ဘဝမကျွတ်ခင်ရဟန္တာအကုန်ဖြစ်ကုန်ကြတယ်ကိလေသာကအနှံ့ယူကြတယ်ကိလေသာတိတ်ပေါ်ရနေနှွေးနိုင်ကြတယ်ဗျ အဲကိလေသာဆိုတာအစိုးဆုံးပဲကွလတ္တနာနဲ့တွေ့ခဲ့ဆုံးခဲ့မှာအကောင်းဆုံးနဲ့တည်အောင်လုပ်ထားရမယ်အစိုးဆုံးနဲ့တည်အောင်လုပ်ထားရမယ်အကောင်းဆုံးကတတိယဦးစီးတဲ့တရားအစိုးဆုံးကိလေသာတဏ္ဍာရီလိုမျိုးခဲ့တာမျိုးခဲ့တာဒီကိလေသာကြောင့်ပဲတဏ္ဍာရီမြပြန်ပြန်တွေးကြည့်ရင် အတွေ့တက်လို့ရှင်ပေါ့ကြည်ခွဲစရာကြီးဒီဝန်ရဲ့စရာကြီးတယ်ငါဟဲ့အဝေးကြီးငယ်တဲ့ချင်းချင်းဆင်းခဲ့ပြီးပြီငါမဲ့လိုက်တာလေမဲ့လိုက်တာမဲ့လိုက်တာမဲ့ဆိုတိမှမသိတော့အမှန်တည်းနားမလဲတော့ဘယ်လိုဆိုပြီးတော့အောက်ဆင်းဆင်းချက်ကတည်းငါရဲ့လဲဆုံးရောက်ခဲ့တယ်ပြစ်တယ်လဲဆုံးအောင်ဖြစ်ခဲ့ပြီးတိရစ္ဆာန်ဆိုလဲဆုံးနေပြီ อันนี้อาจจะมาเหมียวโดนนี่แค่ละเสียงอะไรตาไปมาเลยตาโอ้ยจริงๆเนี่ยเมื่อจะตัวพี่ชวนเนี่ยน้าจริงเลยไม่ไปหรอกซ้าเสียแล้วไม่จุยบ่เอ็กจริงเลยไม่ไปบ่กวนเลยเนาะตะละไอ้ยอดเดียวพวกก็เอ็กจริงก็ไม่อยากเอ็กเอ็กคนมาไปหรอก เนยอนยาอยู่แต่ชิงว่าอนังไปรอซาเสียเนี่ยจี้ออกมาล่ะเว้ยจี้เลยมาแล้วอวยจี้เว้ยเอ็กจริงเลยเนี่ยไปจาออกมาล่ะอวยจี้เว้ยน้าจริงเลยเนี่ยไปจาออกมาแล้วเว้ยอวยจี้เว้ยชิงชิงเนี่ยทุกข์ขันเนี่ยตัวเนี่ยได้ยอดตัวละสุละคันไปรอบ่ตุตานะต้นมาละเด้ ตุตานะตมะตอสระตอหันนุนาอิโตกันโยนินลัตตานะมานุติงโกเรญญุติลัตตัมปันโนกาหามิกุตลัมโพอะดิเดกะตางเยกะโลโลลุเปียนเพสัมมาสิเฮลุตาเปียนเพสัมมาสิกุตุริอะมะยาอิโลเมอะมะยาอิโลเมงาไมเคโลติมังเยยองนิราเอดาโลตุติตาเวงาไมเคโลเกยยองนิรา
ဒီကတည်းကရေလောဆက်မှာလူတပ်ပြန်ဖြစ်ဆက်မှာအကောင်းဆုံးနေပြလဲဆက်မယ်ဘာလို့ပဲချလိုက်တယ်ကိလေသာအရှုပ်အဝါတွေစင်ကြောစူးစပ်ပြလဲဆက်မယ်ဆုံးအားထုတ်လဲဆက်မယ်ပြောတာပြောတာဒီကလောလာခါလဟောမဟောဟိုရမောဟပင်ချီမောတိများလာရအဝိဇ္ဇာနဲ့တဏှာအယံဆူတာကိလေသာတွေမှာတော့အစိုးဆုံးနေအဝိဇ္ဇာဆိုမောဟကကိလေသာထဲမှာတော့ကောင်းဆောင်တရားတွေအဝိဇ္ဇာကဆင်းရဲအပူတည်ဆောင်ရဲအဖွဲ့ရဲ့ဥက္ကဋ္ဌတဏှာကဆင်းရဲအပူတည်ဆောင်ရဲအဖွဲ့ရဲ့ကျိုးဆောင်တွင်မှုချုပ်တယ်ဆိုတော့တရားဥက္ကဋ္ဌနဲ့တွင်မှုလည်းထရောက်တော့မရောမလွယ်ဘူးမလွယ်ဘူးဆန္ဒရားအခုစဉ်းစားလို့ရတော့ကြွနေလို့အရှင်လေးတို့နော်အတော်မြတ်ဗုဒ္ဓရဲ့ဓမ္မလက်ထက်ရောက်နေပါပြီကွာနမဆုတ်တန်ကြိုးစားတော့မယ်အာထုတော့မယ်ပြတ်တာရဲရင်နဲ့စိတ်နဲ့ဆုံးဆုံးပြတ်ပြီးတော့မှကြိုးစားအာထုဖို့အလုံးကောင်းတဲ့အချိန်ပေါ့ဗျာကြိုးစားဘယ်သူကဆိုတယ်ဘယ်သူကမိုက်တော့ကိလေသာကြီးပါပဲဗျာပဲတူပဲကစကားတာပြောနေတာပဲကတော့ကိလေသာကြောင့်ကြီးပဲဗျ။ကိုညံ့တယ်လည်းမနောကိလေသာကြောင့်ညံ့နေတာပဲဗျ။ဆိုတယ်ဆိုတယ်ပြောတယ်လည်းမနောကိလေသာကြောင့်ကြီးပဲဗျ။ကိလေသာကိုတတိယနိုင်တာဟုတ်ရဲ့။အဲဒီတတိယနဲ့အဆင်မပြေစိတ်ထဲမှာအဆင်မပြေကိလေသာကိနေအနာယုံအောင်တတိယများများလေးကျင့်ပြမှာစိတ်ထဲမှာတတိအဖြစ်များနေအောင်လေ့ကျင့်ပေးရမှာ။တွားလည်းမှတ်၊စားလည်းမှတ်၊မြင်လည်းမှတ်၊ကြားလည်းမှတ်၊အလိုလိုလည်းမှတ်၊ဖျားရှည်ရောက်ရောက်တယ်လို့မှတ်။အဲ့လိုစသည်ဖြင့်အမှားကလေးတွေတတိဆိုတာကတ္တာ၊စတ္တာ၊မတ္တာ။အာယုန်ရှိချက်ကနေချက်ကနေချက်ကနေကတ္တာ။ရှိအတင်းနဲ့တော့ဒီတည်ခြင်းဆက်သွားတယ်ကြာပါကြာမှာဟိုစိတ်ကိုမလွှင့်ရအောင်ဆက်ပြေးတယ်ပြစ်စပန်နဲ့ရောက်နေတယ်ဟာအရေးအကြီးဆုံးပဲလို့တပတ်ပေါင်းနားလည်ပြီးတော့မှစူးစူးဆိုင်ဆိုင်အရေးတကြီးပဲအာယုံယူပြီးတော့မှတ်တယ်ဒါတတိပဲကတ်တယ်ဆက်တယ်မှတ်တယ်အဲ့ဒါလေးချင်းများများလို့ကိလေသာဖြစ်နေသွားမယ်ဗျ။ဒါတော့အဲ့ဒီတတိယမဝင်သေးတဲ့ကိလေသာလေးဝင်မပေး။ဝင်လာတဲ့ကိလေသာလေးကင်းအောင်ဖယ်ရှာဟန်တာတယ်။တတိယကိလေသာကိုဟန်တာတယ်ဖယ်ရှာတယ်ရှုပ်ပွားတယ်ဆင်းဆင်းပေါ်တတိယတသက်တုံးကတော့ဟန်တာတယ်ကိလေသာဝင်ဝင်မပေးဘူးဝင်လာရင်ရှင်းပြချတယ်နောက်တော့တတိနေဝရိယတွဲပေးလိုက်တယ်ဝရိယအားပါလာတဲ့အခါကျတော့ဘောဖျားရှင်ဟောတယ်နောက်ဆုံးစကားအတိုင်းပေါ့မမေးမလျော့မမေးတဲ့တတိမလျှော့တဲ့ဝရိယသူတို့ကိုတွဲပေးလိုက်တော့ဟာကိလေသာဖျားသိကောင်းတော့ဟိုရတတိနေဝရိယတွဲလိုက်တော့ကိလေသာဖျားသိကောင်းတော်တဲ့ကောင်းနဲ့အရာရောက်တယ်နောက်တော့တတိကိုပညာနဲ့တွက်လိုက်တယ်ကိရိတာယမင်းဘလောက်ပဲနာမည်ကြီးကြီးပါနဲ့နန်တရားပါကဖြစ်ပြီးပြည့်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်ပါဟာဝိပဿနာရှုတယ်အဲ့လိုစာနာယုံနဲ့ပြည့်တကယ်လို့ထားတော့ကိရိတာအမ်းရောက်ရတော့အဲ့ဒီကလေးတို့အတွက်ညင်ညင်နဲ့ချင်းချင်းလေးပေါ်နေတယ်ပြစ်ထိုင်းတော့ကြောက်ပြညင်မငင်ပါဘူးပြကိလေသာအမှပြပြဝေါ်နေတာပါတလန်းကြီးရှိတဲ့တဲ့တလန်းကိုအရာရောမလုပ်နိုင်ပါနဲ့မေတ္တာစားတဲ့မာရီဘာဝနာသူကျိုးစားတာပေါ်တော့ပါများအထုံးမဆွမ်းရောအကောင်းဆုံးပေါ့သမารီကိလေသာနာလို့ရတယ်လို့ဆိုအားပဲလေကိလေသာအဲဘုမဆုဆဲဘုမမေတ္တာပို့ကြတယ်
Loncang pejat. Ambil budak dan saya tak mahu. Atau ni lah, lu ni nak ucap tu bahamnya ya lu sama alam kong. Loncang minta apa ya ti. Dek atau ni tu dia hanya dah minta apa bah. Jangan dia mana yang dia jangan dia atau ni dia. Perintah bari. Banyak masyarakat yang ada. Kerisani. Tersiri. Alam tiba. Atau ni dia. Yang ada yang asal bila. Perintah bari yang asal bila. Contoh kapi ya. Macam tu dia alam tiba. Kali yang ada zal ni. Tersilat baru lah. Lancang putus-putus. Pahamnya pilih. Mereka tu malah dah. Mereka pun sekali tongkong bau ya. Tuki no wa kemi no hondu tabat tata po hondu tuki tata. Mereka suka tongkong ni ba. Tongkong biar lah. Alun cong mingong pi ba. Yang kenya ba si. Kocang ba jaba si. Sechanta jaba si. Mida po wopi ya wadi ya. Ponyo je mida iya tala ni babe. Kwa lantare mi. Kamera mi rata la mi rata mida po dele. Turu be yao ni timam tiba ne. Kwa lantare jale. Kamera ji. Tau ya po ama. Piyan kema zi. Kocama wazi. Sichanda wazi. Aya ka ting pa ma so akong bi zong ba si. Si gong mi gong ni ti ba si. Mi gong si gong ni ti ba si. Tudu gong ni ni ti ba si. Ti ma lan jong ni bo ma yo pa si. Ama li ti bo ya. Ane zong kumara mi ta si le che de le. Tudu be bo a yao te do ti mo mzi ba. Puru zem bo a ga ma chua ti re ra ti cha de le. Meraji yang jauh sama, pelanggan bazi, pelanggan bazi, kocama bazi, sekianda bazi, ayah kadin pisang bazi, tulang ini tiba bazi, kunjilan yang bima pokok ini tiba bazi, kangkung tulip cica bazi boleh, pelari lepora, elu nirai. Sila titang ni kita lipo tak ada warna anda pun dah tulis pada awal soal ini sini paham apa lo pekerja tidak curi sama dia dan yang minta asipiau meyau siang kuanti dan yang minta asipiau meyau siang kuanti tidak ada minta ni tuang bawa. Balan ni mami tiba bu, siksa bar. Mimi lamba bu, siksa bar. Asyik mami tiba bu, siksa bar. Lainnya tu, mimi tu, asyik tu. Lupa juga pada soli le. Betul tak buat, jadi ada kemar le lupa le. Lainnya mimi tu asyik piao, mayau siang kuenti. Sekarang yang lu ni nak buat cepat senji le, di sini yang lu ni dia lu luar aku pada dia lu alu luar sini yang lu sini boleh jadi aku ya sini mah lu apa kita sini ni dari muka aku firman jalan aku pada nak pamer le, pada pamer aku pada pamer sini ya lu ni ya bau nak palu lu le. Dan mari kaum boleh minta kata awak yude. Ibadatnya pun yang boleh minta kata awak yude. Ni mana masa ni mana tiru ni mah. Boleh pih miao tiga, nara pih miao tiga. Karena tuh nu yaru ni mah, sepi jawa. Biarlah lo. Pian ni lebih lagi, no. Pian pih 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 lagi, dia mampu naik le. Dia mampu naik. Tanah mana tanah ini minyak ni selalu pernah naik buang air selalu. Tanah itu orang lulu ni ada. Ada kerana cilung aji lo. Ya, banyak sebenarnya di bawah ini aja. Dia nak aja.
နေပိုင်းဆိုလဲနေပိုင်းမလို့ကျွန်တော်နေလှမ်းကြည့်ဘယ်ရမှာတစ္ဆာတိထိုက်တဲ့ပုဂ္ဂိုလ်ဘယ်သူများရှိတယ်လဲအားဘယ်သူရှိတယ်ကိုတော်တိုင်းကြွားသွားတယ်ကိုကိုတဘိကိုယူပြီးတော့ကြွားသွားပထမပင်တော့ဟိုရစံစားပင်လို့ကြားတယ်မထင်နဲ့ကိုတဘိကိုယူပြီးတော့ကြွားသွားတယ်ကိုစွမ်းကိုခံပြီးတော့ကိုစွမ်းကိုဖုံးပေးတရားဟောလိုက်ကလေးတည်းကြွတော့လွတ်တော့ခါတယ်ညနေနဲ့ချိန်ပြီးတော့ဟောတာဆိုရရောက်တာပေါ့ဗျာဒီပုဂ္ဂိုလ်ကဘယ်လိုတရားမျိုးဟောရင်ကျွတ်တဲ့အောင်မှမြန်နိုင်မယ်ဒီပုဂ္ဂိုလ်ကဘယ်လိုတရားမျိုးဟောရင်တစ္ဆာတိမြန်နိုင်မယ်ကြွားဘယ်လိုပဲဝဲဝဲပဲတွားတယ်ကြွားတာပဲအဲ့လိုတရားဟောတယ်တနေ့လုံးကနာချင်းကတနာရင်မိနစ်20ဝန်းကျင်လောက်ပဲရှိတယ်။ပါမီဖြစ်ခဲ့တာဆိုရှိလည်းပဲအကုန်လုံးရှိခဲ့တာပဲကြောင်းတယ်။တစ်ထည့်ရောက်တည်ရှိခဲ့။အာတယောက်အနေနဲ့ခံလိုက်ရင်သတ္တဝါအများကြီးဒုက္ခလွတ်ကြမယ်အပူငြိမ်းကြမယ်။အာတယောက်အပေမှန်ခံလိုက်ရင်သတ္တဝါတွေအများကြီးချမ်းသာကြမှာချမ်းသာကြသတ္တဝါအနန္တအများစွာမောဟမောင်းထဲမှာနေမွနေကြတယ်တဏ္ဏမောင်းထဲမှာနေမွနေကြတယ်ငါကဲတင်မှာငါဆဲပေးမှာလမ္မာအမှန်တရားငါဟောပေးမှာဘုရားရှင်ဖဲလို့ပဲပဒါရုဏ္ဏိသွားပြီးမြတ်ကရုဏ္ဏိတရားဟောပေးတာခုနမေတ္တာပါတော့အရာရောက်တာပေါ့ဗျာမေတ္တာပါတော့အရာရောက်တယ်ခေါ်လေတော့လေဧဇာတိယတိပမဟောတာဆိုတော့ညံတာပေါ့စင်ပြေတာပေါ့အဲ့လိုဖျားမျိုးကလည်းတခါတွေ့ဖို့လွယ်မမလွယ်တာကြီးကဲဘသူစွန့်စားပြီးတော့ဖျားဖြစ်အောင်ဘာမဖြစ်ကြမလဲဆိုတော့လေစစ်ခုနှစ်တောင်ကုရတော့အသေးရစီရည်နော်ရရှိရဲ့ဆန္ဒမှုကြိုးစားမှုနဲ့တကယ်ကျက်တိချင်းနဲ့ထားကမှအာကိုပိုလက်တကာနောက်တော်ဝရိယတကြီးလုံးအချီလိုတာတည့်ထွက်တဲ့ကိုရောက်သွားတာပါလားဖေရဖြစ်တော့လေအေးအေးလေးညာပဲဟုတ်တယ်မလဲချိန်ပြီတရားဟောရတယ်ချိန်ကြောရတယ်အဲအောင်မေတ္တာဘုရားပြောတယ်အတူနေလက်လူနေနဲ့ဟိုအောင်ချုပ်သူပါမြို့ရလူဆောင်အလုံးကုန်ဘန်ချောင်းမေတ္တာပို့ရသည်အတူနေသူတွေပဲရန်ခင်ကြပါစေကိုချမ်းမှကြပါစေစိတ်ချမ်းသာကြပါစေရရအောင်ကြပါစေပေါ့အတူနေသူတွေမေတ္တာပို့ရတယ်ဗျပုထုဇဉ်နဲ့မဟုတ်လားဗျအာရတရားတရားသူကြောင့်လည်းကိုမနောရှိဖြစ်ရကိုကြောင့်လည်းသူမနောရှိဖြစ်ရကာရီယထင်လွယ်အမြင်လဲမှုနေပဲအဖူရီဖွာရရပိတာပို့ပေးမစကလေးတွေပြေးအေးချမ်းလို့လုံးလို့ရတာရှင်ပြေးတယ်ဗျစိတ်ထားကြည့်ဖို့နေရတို့၌အတူနေညာရှင်လူများမှာပေးရန်ကွာကျမချမ်းသာကြပါစေမေတ္တာလွန်ချောလုပ်ပေးရပါစေ။နတ်ဒီလက်တော်တို့ပဲစိတ်ထားကြည့်ဖြူနေရတို့နဲ့တို့နေညနဲ့အများမှာဖေးရန်ကွာကျမချမ်းသာကြပါစေ။မျက်စိနဲ့မမြင်ရပါနဲ့။ရှိတယ်လို့များနဲ့အားလုံးပြုပြီးတော့မှနတ်တယ်လည်းမေတ္တာပို့ကြပါတခါအုတ်ချုံနေတော့ဘာဘာမပန်ချောဝိတော့ချင်းမြောင်းနေကြတယ်အုတ်ချုံရဲ့တာဝန်ခံလူတွေပေါ့စိတ်ထားကြည့်ဖြူရက်ွက်တို့နဲ့စိတ်ထားကြည့်ဖြူမြို့နဲ့တို့နဲ့ခရံတို့နဲ့နိုင်ငံတို့နဲ့အတူနေကမေတ္တာတော့အုတ်ချုံပေးညာလူအများမှာပေးရန်ကွာကျမချမ်းသာကြပါစေ
Sitachi tuneng andone atone nya atone ka metal ho ocho pe nya lua miama ocho pe cha soya ma soya ocho pe nya lua miama ocho pe cha soya ma pe yang kwa chama chanta ja pa se ocho e tawang ka mi ba ya ma tablo mi ta po ba so ari ya ocho ba ko le lok lo wala sem pie through the SMP in Chan, Pian Lombo. Alome, Peter Poyan and Ogonzon Bole. Alome Bon and the Leguata, Tita Leboa Paper, from Chong Paper. Taga, New Year Lute, New Year Luso, Alonco, Yakotama, Lantama. Mune Dema, Kayan Dema, Dan Dema, Nangan Dema. Nidhan Yere Luri Aalong Peyan Pukyan Luk Chama Chanta Java Se. Nyuya Luk So, Lumyo Mie Pada Mie, Mitu Mie So, Aalong Peyan Ken Java Se, Ko Chama Java Se, Se Chanta Java Se, Ya Kati Aumyan Java Se, Nere Mita Pobeya Meya. Tatawa ko, tatawa alo. Sita chibu loka dune atune nya. Amya tatawa peyang kwa, chama chanta java se. Nere mitao loji nyara de bia. Mitao tona jara de. Shia amya tuyele, mitali bubiwa bia. Shimshara mitao ikulumba de bia. Mitao akuba de bia nilukcha de bia. เปตายกรีนเมปีจะซอชอปปี้ละกุกิเดตาเลที่เมตตาริเมียนญาปัวตมาริอากอนโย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 ปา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 นุโซนอซอนอซอตาจะเลกุเลกองตุเลกองปอแพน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 ไปรอวันเจียดิเลลงชอยะกวดดิเลลงชอนังาเลลงชอเปยานิเกญญัญจันตายะซออาริยะ ကိုယ်တော်တရားတွေပို့တော်အောင်ပွားနိုင်ကြတာပေါ့။ဘောအနေကိုယ်တော်စီတွေတော်အောင်လုပ်နိုင်အောင်ပိတ္တမြတ်ကကြောင့်ပြရ။ပိတ္တဝါစီလည်းညောင်းလွယ်တဲ့ဝိပဿနာရှုလို့တိတ်ကောင်းနေတယ်။ရတော့ဘာငါရဟုတ်ပဿနာရှုလို့ပွားလို့လွယ်တာမေတ္တာကိုယ်လည်းလို့ပေါ့။ဒါကြောင့်မို့ပိတ္တတရားကိုနေတဲ့နေတဲ့ပွားပြီးကိုယ်ကိလေသာလည်းအယောဖေကအနောဖေကတစားစားပြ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 တော်ပါလိမ့်မယ်ရ။ ကြောင့်မို့အားကောင်းနေဆိုရင်ဘေးရမြတ်ဆုံးတရားလေကိုဝန်ကျင်ရောနိုင်ငံတော်မှာရောကဘာတိအောင်တော်လျှောက်ပေါ့ပိတ္တတတိမြတ်မြတ်လွန်ချုံပေးကဘာလောကကြီးငင်းချမ်းသားရပေါ့အားရမကိုလည်းကောင်းသူလည်းကောင်းနေစင်လုံးမြဲနဲ့အချရရမြတ်လက်ခံပြုကြကြိုးစားကြအထောက်ကြတနေ့မှမပြရအောင်နေစင်းနေစင်းမှမကြိုးစား ကိုယ်လည်းအကားအကွယ်ဆောင်ရှောက်ရကိုယ်လည်းထောက်တရားရသူများတတွေ့လည်းပဲထောက်တရားရလုံးချုံရရအာကိုရကိုကောင်းကောင်းကောင်းမေတ္တာမေတ္တာလုံးကောင်းတဲ့တရားပါတာအလုံးရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံးမေတ္တာမကြိုက်တဲ့ပါတာပဲပါတာမှမရှိဘူးကိုယ်ကိုယ်လည်းမပွားနိုင်တာရှိမယ် เมตตาရှင်များရဲ့เมตตาတော့ပါတာပေါင်းစုံလက်ခံလေပြပါတာအလုံးရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံးလူမျိုးအလုံးရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံးမေတ္တာကိုမကျမနေတဲ့လူမျိုးလိုကဘာမှမရှိပါဘူးကိုယ်ရဲ့မေတ္တာမပွားနိုင်တာရှိမယ်မေတ္တာရှင်များရဲ့เมตตาတော့မြင်တဲ့အာကိုလေပါ တို့မျိုးအလုံးရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံးသတ္တဝါအလုံးလွန်ရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံးပုံမာလီရိယာစာဟောကိုပဲကလေးတွေလေမေတ္တာပို့ရတယ်သူတွေလေမေတ္တာပို့ရတယ်ကောင်းလေးတွေကောင်းလေးတွေကိုပဲတို့မွေလို့ကင်းလို့စတဲ့သတ္တဝါလေးတွေနောက်ရှိပြတဲ့သတ္တဝါလေးတွေတို့မေတ္တာအောင်ရောက်သွားရင်ပါနောက်ရှိမှပဲနောက်ရ တတဝအလုံးရှင်ပြောင်းကြည့်တာပေါင်းဆောင်ရမေတ္တာအလားဆုံး
အလာပါဆိုပြီးတာမိတာနဲ့ကိုကိုကိုလည်းတန်စားဆင်းလဲကြတာပေါ့ပါဝင်ကျလဲအတူနေသူတွေလည်းတန်စားဆင်းလဲကြတာပေါ့လောကကြီးကိုလည်းများမြတ်ကိုဆောင်နေတဲ့ဖေကဓမ္မအားဒီညာညာပြင်ပြီးတော့ဘယ်ချောင်းလှဆင်းလဲကြတာပေါ့အလုံးလှပါတင်တဲ့ထေဝမေတ္တာတရားနေစတူပါအောင်သာကျွေးစားအထုံနယ်ရဲ့ကြပါစေကုန်သတည်းYeah.